မော်ရယ်မာလီနန်းစုပလဲထန်းနဲ့ဂျက်စတိုရဲ့ဗီဒီယိုဖိုင်တွေကိုအခါချင်းငွေယူပြီးဖြန့်ဝေခဲ့တဲ့ဖုန်းဆာဗစ်ဆိုင်မင်္ဂလာပါပရိသတ်ကြီးရေပြီးခဲ့တဲ့ရက်ပိုင်းအတွင်းလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့တယ်မော်ရယ်မာလီနန်းစုပလဲထန်းနဲ့ဖူးဘလော့ဂါလေးဂျက်စတိုရဲ့ဗီဒီယိုဖိုင်တွေပြန့်နှံ့လာခဲ့တာနဲ့ပတ်သက်ပြီးဒီဗီဒီယိုကိုစတင်ဖြန့်ဝေခဲ့တဲ့ဖုန်းဆာဗစ်ဆိုင်ကိုတာဝန်ယူပေးဖို့နဲ့တရားဝင်တောင်းပန်ဖို့ဂျက်စ်ကတောင်းဆိုလာခဲ့တာပဲဖြစ်ပါတယ်ဂျက်စ်ကဒီကိစ္စမှာအဓိကပါဝင်နေတဲ့တာဝန်ယူမှုတာဝန်ခံမှုမရှိတဲ့ဖုံးပြင်းတဲ့ဆိုင်ကောဖုံးပြင်းတဲ့သူတွေကတော့ကျွန်တော်တို့နှစ်ယောက်ကိုလူသိရှင်ချ public နဲ့တောင်းပန်စီလိုပါတယ်။မနေ့ကလေးကအဆက်အသွယ်ရှိရတဲ့ဒီလိုကိစ္စပြန့်သွားသည့်တိုင်အောင်ဘာမှတာဝန်ယူဖြည့်ရှင်းသတင်းတော်လာမမေးဘဲနဲ့ profile တွေပါချိန်ပြီးမသိချင်အောင်ဆောင်သွားခဲ့တာကြီးကိုတော့ကျွန်တော်အနေနဲ့လုံးဝလက်မခံနိုင်ပါဘူးခင်ဗျာ။ဆိုင်ကပိတ်သွားခဲ့ပြီးတော့အကုန်လုံးဘန်ကောက်မှာဆိုပေမဲ့လာတောင်းပန်ပေးပါမနေ့ပြန်အထိကျွန်တော်စောင့်နေပါမယ်ဒီလိုမှမဟုတ်ရင်တော့ကျွန်တော်အနေနဲ့ထိုင်းမာကောမြန်မာနိုင်ငံမှာပါအမှုဖွင့်ပြီးဥပဒေအရအရေးယူသွားတော့မှာပါကျွန်တော်တာမန် case မျိုးဆိုရင်တော့ခွင့်လွှတ်ပေးမိမှာပါဒါပေမဲ့ဒီလိုမျိုး case ကိုတော့ဒီတိုင်းလွတ်ထားလိုက်မယ်ဆိုရင်နောက်နောက်ကျွန်တော်နေရာမှာဘယ်သူတွေထပ်ဖြစ်လာအောင်လဲဆိုတာမသိနိုင်တဲ့အတွက်ကျွန်တော်ကြော်သွားလို့မရပါဘူးကိုကျင်းစာတရားနဲ့အားပေးစကားပြောပြကြဝိုင်းဝန်းပေးခဲ့ကြတဲ့အတွက်ကျွန်တော်ကအထူးသဖြင့်ကျွန်တော်ကောင်မလေးကိုစိတ်ပိုင်းဆိုင်ရာအရာအများကြီးအတင်းထားနိုင်ခဲ့တာပါအကယ်၍ကျွန်တော်နေရာမှာတခြားသူဆိုရင်ဒီလိုမျိုး case ကိုဘယ်လိုရင်ဆိုင်နေရမလဲဆိုတာမသိနိုင်ပါဘူးအဲ့ဒီအတွက်ကျွန်တော်ကနေပြီး Telegram group တွေနဲ့ Facebook post တွေမှာဒီအကြောင်းအရာနဲ့ပတ်သက်ပြီးပြောနေကြတဲ့သူတွေကိုမေတ္တာရက်ခံကြပါတယ်ကျွန်တော်တို့နှစ်ယောက်စလုံးရဲ့တိတ်ခါကွန်ခဲ့ပြီးလက်ရှိတင်ထားတဲ့ post တွေ video တွေကိုကျေစုပြုပြီးဖြန့်ပေးကြပါအထူးသဖြင့်ကျွန်တော်တင်ထားတဲ့ပုံတွေတွေကအကောင့်ပိုင်ရှင်တွေ page တွေဖြန့်ပေးကြပါခင်ဗျာကျွန်တော်အနေနဲ့ခင်ဗျားတို့တွေအတွက်လုပ်ပေးနိုင်တာဒါကုန်ပါပဲဒါမှမဟုတ်ရင်တော့ကျွန်တော်တရားဥပဒေပေါင်းတဲ့ကအတိုင်းအကုန်ဖြည့်ရှင်းသွားမှာပါဆိုပြီးပြောလာခဲ့တာပဲဖြစ်ပါတယ်Just နဲ့နန်းစုပလဲထက်တို့ရဲ့ဗီဒီယိုတွေကိုဖြန့်ဝေခဲ့တဲ့ဖုန်းဆိုင်ကတော့ Brother Mobile လို့အမည်ရတဲ့ဆိုင်တစ်ဆိုင်ဖြစ်ပြီးယခုလက်ရှိမှာတော့ဆိုင်ပိတ်ပြီးထိုင်းနိုင်ငံကိုရောက်ရှိသွားကြပြီလို့လည်းသိရှိရပါတယ်။ထိုင်းနိုင်ငံကိုရောက်သွားပြီမယ်လေ။ဒီကိစ္စနဲ့ပတ်သက်ပြီးတရားဝင်တာဝန်ယူဖြည့်ရှင်းပေးဖို့နဲ့တောင်းပန်ဖို့အတွက်လည်း Just ကတောင်းဆိုထားတာပဲဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်ကတော့ Chase ပါ။ဟုတ်ကဲ့ညာတွေ့ပါဘောနော်ကျွန်တော်လည်းပတ်သက်ပြီးတော့မိမိငယ်ပတ်သက်ပြီးတော့ social media ပေါ်မှာပြန့်နှံ့သွားတဲ့အကြောင်းအရာတွေကြောင့်အားလုံးပဲစိတ်နှောင့်ယှက်ဖြစ်ရမယ်စိတ်ကတိကောင်းဖြစ်ရမယ်ဆိုလို့ရှိရင်ကျွန်တော်အားလုံးကိုကြီးညာနေပြီးတော့ရင်းအောင်ဆုံးတောင်းပန်ပါတယ်ဒီဗီဒီယိုသင်ရတဲ့အဓိကအကြောင်းရင်းရတယ်ဒီအဖြစ်ပြန်နေပတ်သက်ပြီးတော့ကျွန်တော်ဘက်ကနေပြီးတော့မိမိရဲ့ချစ်သူကောင်းလေးတယောက်အနေနဲ့ကျွန်တော်အပြေးဝတာဝန်ယူခြင်းနဲ့ကျွန်တော်ကာဖေပေးခြင်းနဲ့ကျွန်တော်လူရင်းအားဖြင့်ဒီတော့လူရင်းများဖြင့်ဒီလောက်ကြီးပေါ့နော်ပြောနေကြတယ်အနေပြီးတော့ကျွန်တော်လုပ်ပြီးနိုင်တာကျွန်တော်တို့ဟာတဲ့အောင်တို့ဘာမှရှိနေရဆိုတာဒီအောင်ပေါ့နော်ကျွန်တော်လုံးဖြစ်နိုင်တာအခုလုံးကျွန်တော်လုံးဖြစ်ချင်လို့ကျွန်တော်ဒီဗီဒီယိုလေးကိုတင်ရခြင်းဖြစ်တယ်ဆိုတော့အရင်ဆုံးကျွန်တော်ဒီဖြစ်စဉ်လေးကိုအရင်ရှင်းပြမယ်နော်ဆိုတော့ဘယ်လိုဖြစ်လာလဲဆိုတော့အာမိလာတော့ချွန်လာတော့တော့ပေါ့နော်မိန်ဖုန်းကကျင်းစောရင်လေအလီလုံးချပြီးအခါမှာ touch ပြက်သွားတယ်ပေါ့နော် touch ပြက်သွားတဲ့အခါကျတော့ service ကို online တဲ့ပုံမှန်အရင်ကတော့ယုံကြည်ရတဲ့လူတွေပဲဖြစ်နေကြပေါ့နော်ဒါပေမဲ့ဒီခေါင်းမှာကျတော့ယုံကြည်ရတဲ့လူတွေတငယ်ချင်းရနေတဲ့ဆက်ဒီ sign ကိုသူကလည်းသူမပြင်တတ်တဲ့အပိုင်းဖြစ်နေတဲ့အကြောင်းမလို့ဒီ sign ကို service second phone sign တစ်ခုကိုသူကနေပြီးတော့ပြင်ဖို့အတွက်တော်ပြေးလိုက်ရပေါ့နော်ဆိုတော့အဲအာနေမှာတစ်ချိန်အဝန်တန်းနှစ်ယောက်ကနေပြီးတော့ချိန်ရပါ၃ယောက်ကနေပြီးတော့ပေါ့နော်ကျွန်တော်စုံစမ်းရကြတော့ပေါ့၃ယောက်ကနေပြီးတော့မှစပြီးတော့ဒီဗီဒီယိုရှာသွားပြီးတော့သင်တို့လည်းစားလုံးကတော့ဒီလိုသင်ခြင်းစိတ်ဖြန့်ခြင်းစိတ်တော့ရှိအောင်ရှိမယ်လို့တော့မထင်ဘူးဒါမှလည်းတို့ယူထားတယ်တယောက်ကဗီဒီယိုယူထားတယ်အ
အဲ့ရောနဲ့ခူလာတယ်။တကယ်တမ်းပြန်သွားတဲ့ဗီဒီယိုကတော့ရိုက်တဲ့လူစီကနေပြီးတော့သူတို့ကြည့်နေအောင်ရိုက်တဲ့လူစီကနေပြီးတော့ပြန်သွားတဲ့ဟာပေါ့နော်။ဆိုတော့ဒီအချိန်ကြီးရှိသွားတယ်။ဆိုတော့အဲ့လူမျိုးကဘယ်လိုလဲဆိုရလဲကျွန်တော်တို့အကုန်လုံးကျွန်တော်ပေါ့နော်ဒီမနေ့ကျွန်တော်အကုန်လိုက်ရှာရဲအရင်ဆုံးဖယားနေပြန်လာတယ်လိုက်ရှာရင်းနဲ့ဒီကျွန်တော်ဖယားနေပြန်လာတယ်လိုက်ရှာရင်းနဲ့ဒီဗီဒီယိုထဲမှာရှင်းနေတဲ့လူတွေရဲ့နေရာကိုပေါ့အာဆိုင်ကိုကျွန်တော်ချစ်ပုံနေတပုံချင်းစီတော့လိုက်တိုက်ကြည့်နေဒီဆိုင်ဒေချာလားဒီဆိုင်ဒေချာလားကျွန်တော်တို့မနဲ့ခင်ရတိရတာပေါ့နော်ဒီလိုမပြန့်ကြည့်အချိန်မှလည်းတိရလေကကျွန်တော်လိုက်ရှာရဲဆိုင်နဲ့တွေ့တော်တဲ့အခါမှာကျွန်တော်တို့နဲ့ညှိနှိုင်းမှုလုပ်တယ်ဒါပေမဲ့ညှိနှိုင်းမှုလုပ်တဲ့သူတို့ဘာလုပ်လဲဆိုတာသိသွားတယ်ဒီညအချိန်မှတော့အားလုံးသိရတဲ့အချိန်မှအချိန်နောက်ဝခဲ့ပြီပေါ့နော်ဗီဒီယိုအားလုံးကပြန့်နှံ့သွားခဲ့ပြီဖြစ်တယ်ဆိုတော့ဒီလိုမျိုးကျွန်တော်တရားဆွဲမှာဖြစ်ပါတယ်ဟုတ်ပြီကျောင်းရကျွန်တော်တရားဆွဲပြီးရခါမှာသူတို့တွေဒီလိုလောက်ခါချမလုံးနိုင်အောင်ပြီးတော့သူတို့တွေလိုမျိုးအမှားမျိုးသူတို့တွေလိုမျိုးလုပ်တဲ့စိတ်ဓာတ်မျိုးအချက်မျိုးဖယ်လို့စီမှာမှထမ်းရှိပါလေလို့လည်းကျွန်တော်ကြောင်းမှန်ပါတယ်ခင်ဗျာတကယ်ဘာမှမဟုတ်ပေနဲ့ငယ်ရသေးလို့စင်ကားနဲ့မရှိသေးဘူးလုံလိုက်တဲ့အရာတစ်ခုကသူများရဲ့မိသားစုပေါ်ကဘဝကြီးတစ်ခုလုံးနဲ့ဆက်ဆိုင်တဲ့အခြေအနေကခေစားရများစွာဖြစ်စီရပေါ့နော်ဒါမဲ့လေဒီအရာအလုံးကလည်းကျွန်တော်ပြောကြပါလိမ့်မယ်မင်းတို့ကဘာဖြစ်လို့လုံးကြလဲမင်းတို့မင်းတို့မလုံးနေမရှိနေဘာမှမဖြစ်ဘူးလို့ပြောမယ်ဆိုရင်လည်းကျွန်တော်အကုန်လုံးခံပါမယ်ဒါအလုံးကကျွန်တော်ရဲ့အမှားတွေပါဆိုတော့ကျွန်တော်တောင်းပန်ပါတယ်အားလုံးကိုလည်းဆိုတော့ဒီလိုမျိုးကျွန်တော်တရားဆွဲမယ်ပြီးသွားလို့ရှိရင်လည်းအားလုံးကိုမေတ္တာရဲ့ခံကျင်တာကလည်းအခုလူရဲ့တခင်ကိုဒါလူတိုင်းရဲ့လွတ်လပ်ပိုင်ခွင့်ဆိုတာမှန်ပြီမဲ့လေတခင်ကိုကျွန်တော်နားမနေနိုင်တော့ငါဘာဖြစ်လို့ဘာဖြစ်လို့ဒီလောက်ထိအောင်မှဘာဖြစ်လို့ဒီလောက်ထိအောင်မှရှင်းဆက်နိုင်ရတာလဲအဲ့တော့သူများခံစားရမှာပီတီရက်နဲ့ဘာကြောင့်ကျွန်တော်အခု channel ရေးလဲကျွန်တော်လိုက်ညှိဖို့ပြောကြည့်ရဲဒါမင်းအရင်ပြန်သွားပြီဆိုတဲ့အခါမှာကျွန်တော်ပြောပြမယ်ဗျာခင်ဗျားတို့ရေတခြားလူတွေရဲ့အတွင်ရေးသူများကိုယ်နဲ့မဆက်ဆိုင်ဘူးဘာမှမဆက်ဆိုင်တဲ့လူတွေကျွန်တော်ပြောပြမယ်တကယ်ရလာပြီးွားပြီဆိုရင်လဲကိုကြည့်လိုက်ပြီးပြီဆိုရင်လဲပြီးသွားပြီလေဗျာကျွန်တော်ပြောကိုစိတ်ထဲမှာလည်းကိုထားရလဲလို့မရနိုင်ဘူးလားအခုကဘယ်လောက်ထိပါဆိုလဲဆိုရင် channel ထောင်းနေ crew တွေထောင်းနေအခါကြီးငွေရင်းနဲ့လောင်းစားကြုံညာရလဲထည့်ပြီးတော့ခင်ဗျားတို့ဘယ်လိုမျိုးကြားလဲတော့ကျွန်တော်ဘယ်လိုမှကျွန်တော်ဘယ်လိုမှစဉ်းစားလို့မရဘူးဗျာတကယ်တမ်းပြောရလို့ရှိရင်မနော်ဆိုတော့ဒီလိုတွေဖြန့်ပိုင်ခွင့်ရှိရယ်သူတို့မလို့သူတို့ပါသူတို့လုံးလုံးလှုပ်ချင်တာလှုပ်ပိုင်ခွင့်ရှိရယ်ဆိုရင်ထားလိုက်တော့ဒါပေမဲ့ချုပ်ပြောတာလူတွေရဲ့